ဟုတ်ကဲ့မိတ်ဆွေများအားလုံးပဲမင်္ဂလာပါနေဦးသတင်းများကဏ္ဍမှကျေဇူးလိုက်ပါတယ်မိတ်ဆွေတို့အနေနဲ့နေဦးသတင်းများကိုစင်စက်မှပြဲကြည့်ချူနိုင်ရန်အတွက် Subscribe လေးများအင်ဦးဆုံးလှုပ်ထားပေးကြပါလို့တောင်းဆိုချင်ပါတယ်ခင်ဗျဟုတ်ကဲ့အခုတင်ဆက်ပေးမယ့်အကြောင်းအရာကတော့မပန်ဆယ်လိုနဲ့ဘုန်းနဂါတို့အပေါ်ပြည်သူများသိအောင်သုံးသပ်ပေးရသည်ရှိတော်တဲ့ကျားလူစကြောင်းမူကိုဆွဲမင်္ဂလာပါရှင်အခုအကြောင်းအရာနဲ့ပတ်သက်တဲ့ဗီဒီယိုဖိုင်ကိုတော့အနောက်မှာတင်ဆက်ပေးထားတာဖြစ်တာမို့ဝင်ရောက်ကြည့်ရှုဝေဖန်သုံးသပ်ပေးကြပါအောင်ရှင်ထောက်ပို့လုပ်ပေးတဲ့ပြည်သူလူထုတွေအနေနဲ့အဲမက်ဘန်ဆယ်လိုနဲ့အကိုဘူနဂါပေါ့နော်အဲမက်ဘန်ဆယ်လိုနဲ့အကိုဘူနဂါအဲသူတို့အခြေအတင်ပြောကြတဲ့အပေါ်မှာထောက်ပို့အင်အားစုတွေတချို့ဆိုလို့ရှိရင်အဲထောက်ပို့အင်အားစုရှိတာပေါ့နော်ဥပမာဆိုလို့ရှိရင်နာမည်တွေအများကြီးရှိတယ်ဘာထောက်ပို့အဖွဲ့ညာထောက်ပို့အဖွဲ့အဲ့လိုထောက်ပို့အဖွဲ့တွေကနေဒေါ်လန်ရေးရဲ့ခေါင်းဆောင်ပေါ့နော်အလူလူယုံကြည်ရတဲ့သူတွေဖြစ်တယ်ပေါ့မပန်ဆယ်လူတဲ့လူလူယုံကြည်ရတဲ့ထောက်ပို့တယောက်ဖြစ်တယ်ဘူနဂါရတဲ့လူလူယုံကြည်ရတဲ့တော်လန်ရေးသမားတယောက်ဖြစ်တယ်ပေါ့ဒါပေမဲ့သူတို့ရဲ့အခမ်းကဏ္ဍကတော့မတူဘူးပေါ့ဗျာအဲဘူနဂါကတော့အဟိုတိုက်ခိုက်ရေးပေါ့မပန်ဆယ်လူကတော့ထောက်ပို့ရေးပေါ့အဲသူတို့ကအခမ်းကဏ္ဍတော့မတူဘူးပေါ့အဲ့တော့သူတို့နှစ်ယောက်တယောက်နှစ်ယောက်စကားအခြေတင်ဖြစ်တဲ့အပေါ်မှာအဲတော်လန်ရေးအင်အားစုထောက်ပို့အင်အားစုတွေအနေနဲ့စိတ်တက်ကြလို့ထောက်ပို့ကလေရက်နာဝါတာတို့ဘာတို့တင်းကြတဲ့အခါမှာအဲလာပြောတဲ့အခါမှာကျွန်တော်အများကြီးစိတ်မကောင်းဖြစ်ရတယ်ပေါ့နော်အဲ့ဒီအရာနဲ့ပတ်သက်လို့စိတ်တက်ကြစရာလိုလားမလိုဘူးလားဆိုတာလေးကိုကျွန်တော်အနှဲငယ်အပူပေးနှိုးစော်တိုက်တွန်းချင်တယ်ပေါ့နော်အဲနောက်တစ်ခုကကျွန်တော်အဲ့ဒီကိစ္စကိုကျွန်တော်ရဲ့ Justice ဆိုကြ PDF ကြားဖြူစစ်ကြောင်းယုံပေါ့နော်ကြားဖြူစစ်ကြောင်း Justice ဆိုကြ PDF ကြားဖြူစစ်ကြောင်းတခွဲငါ Justice ဆိုကြ PDFပြန်မှာမပြောရတဲ့အကြောင်းရင်းကကျွန်တော်ကအဲ PDF တယောက်ဖြစ်နေတယ်အစိုးရ NUG အစိုးရ MOD လက်အောက်ခံအဲရဲဘော်တယောက်ဖြစ်နေတဲ့အတွက်ကြောင့်မို့ကျွန်တော်ပေးကနေပြောလို့ရှိလို့ရှင်အနောက်မှာအစိုးရကြောက်ပြောတာလားဘာကြောက်ပြောတာလားဆိုတော့သူလောသူလောတွေသူလားငါလားအဲ့လိုမျိုးပေါ့နော်တချို့စီးမရှိကမ်းမရှိရှောက်ရေးပြီးတော့မှရှောက်တင်တဲ့သူတွေကြောင့်ကျွန်တော်တို့ကြားမှာအထင်မြင်လွဲမွားမှုတွေဖြစ်နိုင်တဲ့အတွက်ကြောင့်မို့ကျွန်တော်တို့ page မှာမပြောဘူးပေါ့เนาะအခုကကျွန်တော်ကိုဇွဲအကောင့်ကနေပုတ်ကလီကဆန်းဆန်းအဲကျွန်တော်လာပြောတာဖြစ်ပါတယ်ကျွန်တော်ရဲ့ပုတ်ကလီကအတွင်းအမြင်ကိုလာရောက်ပြောပြတာဖြစ်ပါတယ်ပေါ့เนาะအဲ့ဒါကိုမတ်ပန်ဆယ်လိုရောကိုဘိုးနဂါပေါ့เนาะကျွန်တော်တို့အကိုဘိုးနဂါလဲဟိုကျွန်တော်ပုံမှန်လေးလေးဝေဖန်သွားတာတွေရှိရင်လဲဟိုနားလဲစီချင်ပါတယ်ပေါ့เนาะအဲ့တော့ကျွန်တော်ပြောပြချင်တာကနံပါတ်1အနေနဲ့ကတော့ထောက်ဖို့အင်အားစုတွေကိုပဲကျွန်တော်ပြောပြချင်တာပေါ့เนาะထောက်ဖို့အင်အားစုတွေကျွန်တော်တို့ထောက်ပို့လုပ်တဲ့အင်အားစုတွေเนาะဒါအကူဘုန်ကားနဲ့ဘုန်ကားနဲ့မပန်ဆယ်လူနဲ့တယောက်နဲ့တယောက်မိကွန်းထုတ်အဖြေရှာကြတဲ့အပေါ်မှာကျွန်တော်တို့ထောက်ပို့အင်အားစုလူထုအနေနဲ့ကဘာကြောင့်စိတ်သက်ကြစရာလိုမှာလဲဘာကြောင့်စိတ်သက်ဟိုဘာကြောင့်စိတ်သက်ကြတာလဲဆိုတာကိုအဲကျွန်တော်ဘာကြောင့်စိတ်သက်ကြစရာလိုမှာလဲဆိုတာကိုကျွန်တော်ပြောပြပါစေပေါ့เนาะအဲနံပါတ်1အနေနဲ့ကျွန်တော်တို့တော်လန်ရေးဟိုဘယ်လိုပြောရမလဲဟိုကျွန်တော်တို့တော်လန်ရေးမှာတနိုင်ငံလုံးအတိုင်းအတာအနေအထားတနိုင်ငံလုံးအတိုင်းအတာတိုက်ခိုက်ရေးအနေအထားကိုကျွန်တော်တို့ဖြန့်ကျက်ပြီးတော့ကျွန်တော်တို့ကြည့်ကြမယ်အဲ့တော့ကျွန်တော်တို့ပြည်နယ်နှစ်တိုင်း14ခုရှိတယ်ပြည်နယ်နှစ်တိုင်း14ခုမှာကျွန်တော်တို့ကရင်ပြည်နယ်မှာဆိုရင်လည်း KMU ရှိတယ် DKBA ရှိတယ် PC ရှိတယ်ကျွန်တော်တို့ PDF တွေရှိတယ်ကယားပြည်နယ်မှာဆို KA ရှိတယ် KMB ရှိတယ် KNDF ရှိတယ်တော်လန်အဲအစူရအရှမ်းပြည်နယ်မှာဆိုလဲအများကြီးပဲအညာဒေသမှာဆိုပိုတောင်များတာပေါ့ဗျာအညာဒေသမှာဆိုလဲအများကြီးကချင်ပြည်နယ်မှာဆိုလဲတော်လိုင်းအင်အားစုတွေအများကြီးအဲ့တော့တော်လိုင်းရင်အင်အားစုတစုလုံးတနိုင်ငံလုံးအတိုင်းတာတော်လိုင်းရင်အင်အားစုတစုလုံးရဲ့အတိုင်းတာနဲ့တိုက်ခိုက်မှုနဲ့သိမ့်ပိုက်ရရှိမှုနဲ့နေမြေစိုးမိုးမှုနဲ့ကျွန်တော်တို့တွက်ဆလိုက်မယ်ဆိုလို့ရှင်ကျွန်တော်တို့ဘုန်းနဂါကသူကမြန်မာတိုင်းငံလုံးတော်လန်ရေးအင်အားစုရဲ့တရာခိုင်နှုန်းလောက်ပဲရှိမယ်လို့ကျွန်တော်ခန့်မှန်းတယ်ပေါ့နော်တရာခိုင်နှုန်းလောက်ပဲရှိမယ်လို့ခန့်မှန်းတယ်။ဘာဖြစ်လို့လဲဆိုတော့တိုင်းငံလုံးအတိုင်းတာနော်ကရင်ပြည်နယ်၊ကယားပြည်နယ်၊ကချင်ပြည်နယ်၊ရှမ်းပြည်နယ်အညာအစကိုင်းတိုင်းမကွေးတိုင်းအချင်းပြည်နယ်မှာရှိတဲ့တိုက်ခိုက်နေတဲ့အင်အားစုတွေကိုအချိုးချလိုက်လို့ရှိရင်ဘုန်းနဂါရဲ့တိုက်ခိုက်နန်စွမ်းနဲ့သိမ့်ပိုက်နိုင်စွမ်းနဲ့အဲလှုပ်ဆောင်နိုင်စွမ်းဒီຫນွေဦးတော်လန်ရေးရဲ့ဥပမာ
ยากันน้องเตะยากันน้องอ่ะเส้นเราไปชีเดียวจะน้องเราเมียเนี่ยเราทุกคนจะรอตัวก็เปิดลิฟต์เนาะตัวเปิดลิฟต์ปีกาเตะเอาพี่นี่เลยตัวลูรูยงจียาเรปูกูเตะเอาพี่นี่เลยเราจะมุตุยปาวาดีตัวเส้นอาทะสามแดนจีนี่เลยลูกสามแดนจีนี่เลยลูกเทียร์เราบอกเปล่าสามแดนจีนี่เลยลูกเทียร์เราเออตัวเนี่ยเป็นอะไรพี่เดียวบอกเราทุกคนจะรอ มาบ้านเซลูเปล่าไหมฉันเราไม่มาบีมาลูวิ่งหาเส้นเลือดนะสีเดียร์นั่งยังยังยังมีมาเรื่อยสีเดียร์แล้วนั่งยังยังยังมีมาเรื่อยจะมองวิ่งเท้าปูลานายเอาลูกมาบ้านเซลูวันนี้ไอ้ตัวบีโรมาตัวอุซังอุยาพิวบีโรมาตอนนั้นเองอาซูเรียเป็นเสียงโอตอนนั้นเองเท้าปูเองอาซูเรียเป็นเสียงโอตอนนั้นเองแต่ใครนี่เดียร์เองอาซูเรียสิวพี่มีรูปปูบีเรียตัวกูได้เล็กเท้าหุ่นลูเรียงอ่างลูเรียเลยไหมลูเรียนี่ได้เลยตัวยาวอะไรก็เนาะแล้ว ดินเนี่ยพอดีแม่บ้านเซลูดีเลยท้าวปู่เอ้าซูรีเทมาแต่นายเงาลงปู่เป็นนี่เรื่องลูดูรีแต่นายเงาลงว่าท้าวปู่เป็นสีรีแต่นายเงาลงก็ตอนนั้นอยู่ป่าวเมืองเอ้ยน้องมึงเออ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 เ
คนนั้นก็บุญนั้นก็ตาโน้ตต่อไต่ตรงดูเนี่ยไต่ป่าวไต่ไข่ดูข้างกันหน้าบ่แม้บางส่วนลูกว่าโน้ตต่อไต่ตรงดูเนี่ยท้าวบ้านป่าวไต่ดูข้างกันหน้าบ่เออตัวเราข้างกันหน้าเรียลเลยมาดูจ้าบ่เอาเปล่าวิตัวเราอะไรข้างกันหน้าตะคู่จริงสิยากายน้องเต้เต้ลีลีไปสีบาร์เลยตัวเราตะคู่ป่วยได้มูพี่อยู่เนี่ยตัวเราตะคู่ป่วยได้แล้วมูเตียงเดียวเปลี่ยนเลยพี่ชายสุนุยจ้าเลยสิบ่เนาะเออเปลี่ยนเลยพี่ชายสุนุยจ้าอยู่เนี่
ကျွန်တော်တို့ဒေါ်လာကြီးထောက်ပို့ကနေပြီးတော့မှအသင်းဝင်ဖြစ်ကနေထွက်သွားကြတာတွေကြားရတယ်အဲ့ဒါတွေကမလို့ဘူးဗျတကယ်တော့ကျွန်တော်တို့ဒေါ်လာရေးသည်ဘသူအတွက်လုံနေတာမှမဟုတ်ဘူးဘသူဥဆောင်မှုနဲ့မှလုံနေတာဘသူဥဆောင်မှုနဲ့မှလုံနေတာတော့လုံနေတာမဟုတ်ဘူးကိုယ့်ရဲ့ယုံကြည်ချက်ယက်တီချက်ကိုယ့်ရဲ့ယုံကြည်ချက်ယက်တီချက်တွေကိုအသက်သွင်းနေတာဖြစ်တယ် ကိုယ့်ရဲ့အနာဂတ်ကိုကိုယ်ရွေးဝယ်နေတာဖြစ်တယ်လို့နောင်လာမဲ့ဂျန်နရေရှင်တွေရဲ့အနာဂတ်တွေကိုလည်းရွေးဝယ်နေတာဖြစ်တယ်အဲ့တော့ကျွန်တော်တို့အနာဂတ်ကတော့မသေးချာတော့ပေမဲ့လာမဲ့ဂျန်နရေရှင်တွေရဲ့အနာဂတ်ကိုရွေးဝယ်နေတာဖြစ်တဲ့အတွက်ကြောင့်မို့ကိုယ့်အလုပ်ကိုလုပ်နေတာဖြစ်တယ်အဲ့တော့ကိုယ့်အလုပ်ကိုလုပ်နေတာဒီသူများကြောင့်ကိုယ့်အလုပ်ကိုရက်နာပေးလိုက်တယ်ရက်
ားပေါ့ဗောနော်အများကြီးအဲ့တော့အပြန်လဲအပြေရှာနေတဲ့အပေါ်မှာကျွန်တော်တို့တခြားသောထောက်ဖို့အင်အားစုတွေကအများစုတွေဗျာကျန်တဲ့99ရာခိုင်နှုန်းကလူတွေကပေါင်99ရာခိုင်နှုန်းမှာပါဝင်နေတဲ့သူတွေကစိတ်ထဲကြတာတို့ဘာတို့ညာတို့အဲ့လိုမျိုးတွေဖြစ်တယ်ဆိုတော့ဒါမဖြစ်သင့်မဖြစ်တတ်ရအောင်ကျွန်တော်ပြောပြဘူးတဲ့စကားလေးတစ်ခုရှိတယ်ကျွန်တော်တို့ဒီဒီလမ်းတစ်ခုကိုရှောက်မယ်ဆိုလို့ချင်းလမ်းကိုရှစ်တက်တက်ကြည့်ပြီးရှောက်ကြမယ်တစ်ခါတစ်ခါဘေးပတ်ဝန်းကျင်ကိုဝေ့ရမ်းကြည့်ပြီးတော့မှအခြေအနေကိုအကဲခတ်ကြမယ်တို့တော့ဘေးကိုကြည့်ပြီးရှောက်တဲ့နေရာခမားခလုတ်တိုက်တဲ့နေခမားခလုတ်တိုက်လို့လဲသွားတဲ့နေရာခမားကိုယ်တိုင်တန်ရာရတဲ့နေပဲအဲ့တော့ကျွန်တော်တို့ပတ်ဝန်းကျင်မှာပုတ်တိုင်မှုတွေဖြစ်ရင်ကျွန်တော်တို့တစ်ချက်တော့ဆွေကြည့်လိုက်မယ်ဒါပေမဲ့အမြဲတမ်းဘေးကိုကြည့်ပြီးလမ်းရှောက်နေတော့ခမားကိုယ်တိုင်ပြိုလဲသွားလိမ့်မယ်ခလုတ်တိုက်ပြီးတော့အဲ့တော့ကျွန်တော်တို့တော်လန်ရေးကိုသွားတဲ့နေရာမှာကိုယ့်ရဲ့ရှစ်တဲ့ကိုပဲကိုကြည့်ပြီးရှောက်လမ်းဖို့လိုတယ်ဘာမှပြိုလဲစရာအကြောင်းမရှိဘူးအဲ့တော့ခုနကျွန်တော်ပြောသလိုဘုနကားတီလဲမြမတနိုင်ငံလုံးမှာတိုက်ခိုက်နေတဲ့အင်အားစုတွေရဲ့တိုက်ခိုက်နိုင်စွမ်းမှာသူ့ရဲ့အချိုးကျကိုပေါင်တွက်ချမယ်ဆိုရင်တစ်လောက်ပဲရှိတယ် 1% တော့ပဲရှိတယ်မမန်ဆယ်လိုကလည်းတနိုင်ငံလုံးအတိုင်းအတာမှာထောက်ဖို့အင်အားစုတွေရဲ့ထောက်ဖို့နိုင်စွမ်းကိုရှင်မယ်ဆိုရင်လည်းသူကလည်း 1% လောက်ပဲရှိတဲ့ထောက်ဖို့လူတယောက်ပဲဘုနကားကလည်းဒီလိုလူတယောက်ပဲတနိုင်ငံလုံးကိုကိုစားတနိုင်ငံလုံးမပန်စေလိုရတဲ့တနိုင်ငံလုံးမှာရှိတဲ့ထောက်ပို့အင်အားစုတွေကိုကိုစားပြုနေတဲ့သူတယောက်လည်းမဟုတ်ဘူး။ဘိုးနဂါကလည်းတနိုင်ငံလုံးမှာရှိတဲ့တိုက်ခိုက်ရေးအင်အားစုတွေကိုတနိုင်ငံလုံးမှာရှိတဲ့တိုက်ခိုက်ရေးအင်အားစုတွေကိုဦးစီးချေလည်နေတဲ့ဦးစီးချုပ်ကြီးလည်းမဟုတ်ဘူး။ဒါပေမဲ့နှစ်ယောက်လုံးကတော်လန်ရေးမှာအရေးပါအရာရောက်တဲ့သူတွေပေါ့နော်။အဲ့တော့အဲ့ဒီအတွက်ကြောင့်မို့တခြားသောတော်လန်ရေးအင်အားစုတွေအနေနဲ့ကတော့စိတ်ထဲကြစရာမလို့ဘူးတခြားသောထောက်ပို့တွေအနေနဲ့ကတော့အာငါတို့ယုံကြည်ရတဲ့လူနှစ်ယောက်ပြဿနာတက်နေတယ်ငါတို့နားလိုက်တော့မယ်ဆိုရင်ခင်ဗျားကိုယ်တိုင်ခံယူချက်မရှိတာပဲအဲ့တော့စကားစတွေကကျွန်တော်တို့ကိုအများတန်းပြောတယ်ဗျာမင်းတို့ကတဲ့သူများနှိုးဆော်မှုနဲ့တော်လန်ရေးလုပ်တဲ့ကောင်တွေသူများမြောက်ပေးတိုင်းလုပ်တဲ့ကောင်တွေတဲ့ခင်ဗျားတို့သာ
တကယ်လို့ဘုန်းကားရဲ့နှိုးစော်မှုတွေမပန်ဆယ်လိုရဲ့နှိုးစော်မှုတွေမရှိတော့လို့ခင်ဗျားတို့တော်လန်ရေးမလုပ်တော့ဘူးဆိုရင်ခင်ဗျားတို့ကသူများမြောက်ပေးလို့လုပ်တဲ့သူတွေဖြစ်သွားမှာပေါ့အဲ့တော့ဘုန်းကားဆိုတာတိုက်ခိုက်ရေးသမားဗျအချိန်မရွေးသေးွားနိုင်တယ်အချိန်မရွေးတိုက်ခွဲမှာကြဆုံးွားနိုင်တယ်အဲ့တော့ဘုန်းကားကြဆုံးွားရင်တော်လန်ကျွန်တော်တို့တော်လန်ရေးရပ်လိုက်မှာရပ်လိုက်ပါလားဥမာကျွန်တော်ကလည်းအများရန်ပြည်သူလူထုကိုနှိုးစော်ပေးတဲ့သူတယောက်ဖြစ်တယ်ကျွန်တော်လည်းတော်လန်ရေးမှာကျွန်တော်ကိုယ်စွဲတော်လန်ရေးမှာကြဆုံးွားရင်ခင်ဗျားတို့တော်လန်ရေးကိုရပ်ပြစ်မလို့လားရက်ပြစ်မလို့လားဟုတ်ကဲ့ဟုတ်ကဲ့ဟုတ်လားရက်ပြစ်မလို့လားအဲ့တော့ခုနကကျွန်တော်ပြောတာမဟုတ်သေးဘူးဗျကျွန်တော်တို့တော်လန်ရေးမှာဘယ်သူမှမရှိလို့ဘာမှမဖြစ်ဘူးဒါပေမဲ့အားလုံးရှိရင်တော့ရှေ့ရောက်မှာကျင်းသေးတယ်အားလုံးရှိတဲ့နေရာတော့အနိုင်ရမှာအားလုံးညီညွတ်နေရင်တော့အနိုင်ရမှာကျင်းသေးတယ်အဲ့ဒါကြောင့်မို့ဟိုလူကတော့ဟိုဟာဖြစ်သွားလို့ငါစိတ်တက်ကြတယ်ဒီလူကတော့ဒီဟာဖြစ်သွားလို့ငါစိတ်တက်ကြတယ်ဒါမျိုးတွေမတွေးပါနဲ့ကျွန်တော်တို့ရှေ့ကိုဖျက်ဖျောက်နန်းနန်းဆက်လျှောက်ပါဒါတွေဟာအချိန်တန်ကြရင်ပြည်လဲသွားမဲ့ကိစ္စတွေဖြစ်တယ်လို့ကျွန်တော်လည်းမြင်ပါတယ်အဲတခြားသော96ရာခိုင်နှုန်းတော်လန်တိုက်ခိုက်နေတဲ့သူတွေရှိသေးတယ်96ရာခိုင်နှုန်းပါဝင်ထောက်ပံ့နေတဲ့သူတွေရှိသေးတယ်အဲ့တော့ကျွန်တော်တို့အဲ့ဒါကိုရှေ့တက်တက်သွားကြမယ်ဒါကျွန်တော်ရဲ့တကူရေးပုတ်ကူရေးဆန်ဆန်ပြောတာဖြစ်ပါတယ်အဖွဲ့အစည်းနဲ့လည်းမဆိုင်သလို UNG နဲ့လည်းမဆိုင်သလိုဘာနဲ့မှလည်းမဆိုင်ပါဘူးဟိုကျွန်တော်တို့ဒီလိုမျိုးကျွန်တော်တို့အားကိုးလေးစားရတဲ့သူနှစ်ယောက်နည်းနည်းလေးကတော့ကစားဖြစ်တဲ့အပေါ်မှာကျွန်တော်တို့စိတ်တက်ကြစရာလိုလားမလိုဘူးလားလိုလားဆိုတာကိုကျွန်တော်တည်သလောက်ပြောပြတာဖြစ်ပါတယ်အဲ့တော့မင်းကဘုံနဂါးကို percent 1% လို့ပြောအောင်မင်းကဘလောက်လဲဆိုရင်တော့ကျွန်တော်နဲ့ဘုံနဂါးနဲ့ကတော့အကွာကြီးပေါ့ဗျာဘုံနဂါးတော့ 1% ဆိုမှတော့ကျွန်တော်က 0.02 လောက်3လောက်တော့သွားမှာပေါ့အဲ့ 0.3 လောက်တော့သွားခြင်းမှသွားမယ် 0.01 လောက်ဖြစ်မှာပေါ့ဗျာသိလားဘုံနဂါးတော့ဟိုကျွန်တော်က 1% တတ်မှတ်တယ်ဆိုကျွန်တော်တို့កောင်မျိုးကတော့ပြောမနေတော့ねပေါ့เนาะအဲ့တော့ကျွန်တော်ကဝေဖန်တက်ခိုက်ပြစ်တင်ရှုပ်ချတာလဲဟုတ်တယ်ဩတိုင်းရတယ်ကြတယ်ဗျာအဲ့တော့ချစ်သူတောင်ပိုင်းတိုင်းမှာလက်နဲ့အသီးသီးရရတယ်ဘိုးရဲ့အစည်းအဝါမရဘူးလို့ချစ်သူမင်းလာပြောနေတာမင်းကဘာလီးလာဟာလိုးမသားတယ်ဘူးမသိဘာမသိねဘိုးအစည်းအဝါ KDN လေးကသူ့ကိုလက်နဲ့ထုတ်ပေးရမှာဖိုးနယ်သားများထုတ်ပေးရမှာ UNG ကထုတ်ပေးရမှာလားအဲ့တော့စောက်ဘူးမသိဘာမသိလို့မင်းတော်လန်ကြီးကိုလေ့လာလေ့လာပြီးဘာကြောင့်မပေးတာလဲဘာကြောင့်မရတာလဲဘာလဲတခုခုတော့လုပ်လေကွာကျော်အစည်းအဝါ UNG လက်အောက်ခံမှာရှိတဲ့ PDF မှမဟုတ်တာသူက KDN လေးလက်အောက်ခံလေးသူ့ကိုလက်နဲ့ထုတ်ပေးဖို့သူ့ကိုလက်နဲ့မထုတ်ပေးဘူးဆိုလို့ချင်းဖိုးနယ်သားများကိုသွားပြောလေကွာချစ်သူဆိုတဲ့အကောင်လီးပဲဟာလို့မှဘာကောင်နေမှမသိစောက်ရေချိန်မရှိဘာမရှိပြဿနာကိုလာပြီးမီးထွန်းရှာနေအဲ့တော့ခုနကကျွန်တော်ပြောတဲ့စကားကိုဆက်ပြောပါမယ်ကျွန်တော်တို့ຫນွေဥတော်လန်ရေးမှာຫນွေဥတော်လန်ရေးကျွန်တော်တို့ပြောတဲ့စကားကိုဆက်ပြောပါမယ်ຫນွေဥတော်လန်ရေးမှာဟိုအားလုံးကသူရဲကောင်းတွေဖြစ်တယ်အချို့အားလုံးကထောက်ဖို့သူရဲကောင်းတွေဖြစ်တယ်လို့အားလုံးကတိုက်ခိုက်ရေးသူရဲကောင်းတွေဖြစ်ပါတယ်အဲ့တော့ဟိုသူရဲကောင်းတစ်ယောက်တည်းကိုအမိခိုးပြုတ်တဲ့ဝါဒတော့ဟိုမလောက်ကြပါနဲ့ပေါ့နော်အဲ့ဒါဆိုလို့ရှိလို့ရှိရင်ကျွန်တော်တို့ကဒါနပိုလီယံခင်မဟုတ်ဘူးတိရနပိုလီယံကြဆုံးသွားတာနဲ့အင်ပါယာကြီးပြုတ်ပြတ်သွားလောက်အောင်မဟုတ်သေးဘူး27ရာစုမဟုတ်ဘူးအဲ့တော့အလုံးဝတယောက်ချင်းစီကသူရဲကောင်းတွေဖြစ်တယ်ကို့လမ်းကိုကိုဖျက်ဖျောက်တန်းတန်းရှောက်ဖို့ဘေးကိုတိတ်မကြည့်ဖို့အဲ့ဒါကျွန်တော်နှိုးစော်တိုက်တွန်းခြင်းနဲ့ဒါကျွန်တော်ပုဂ္ဂလိကပြောခြင်းဖြစ်ပါတယ်ပေါ့နော်အဲပြဿနာရှာတာလည်းမဟုတ်ဘူးဘသူ့မှာတိုက်ခိုက်တာလည်းမဟုတ်ဘူးကျွန်တော်ဟိုစိတ်တဲ့ကြသွားနိုင်တယ်လို့ပြောရတယ်ပြောကျွန်တော်ကလည်းဗျာခုနဆဲမိသွားတယ်ဘာဖြစ်လို့ဆိုလိုင်းကခဏခဏကြာတာနဲ့စောက်တိမရှိတဲ့ကောင်တွေကလာလာပြီးတော့ကြောင်တောင်လာလုံနေတာနဲ့သူတို့တွေကဘယ်လိုပြောရမလဲကိုတီးသလောက်တက်သလောက်ကိုမြင်သလောက်လေးနဲ့ပဲဟိုကိုရဲ့ပေတံတစ်ခုတည်းပဲကိုရဲ့ကိုပေတံတစ်ခုနဲ့ပဲတိုင်းပြီးတော့မှတစ်ဖွဲနဲ့တစ်ဖွဲတစ်ခုနဲ့တစ်ခုကိုမစည်းလုံးစေခြင်းဟူသင်ကွဲစေခြင်းနဲ့ပြဿနာဖြစ်စေခြင်းနဲ့အဲဒါမျိုးလူတွေများနေခုနချစ်ကိုဆိုတဲ့ကောင်ကဘာနိုင်ငံရေးဘာစောက်တိမှရှိမဲ့ကောင်မဟုတ်ဘူးအဲ့တော့ကျောရဲ့ဇေဝကဘယ်ဖွဲ့လာဘယ်ဖွဲ့ရတယ်တော့ तू မသိပဲနဲ့ MOD ကဘာမှမထောက်ပံ့ဘူးဘာဖြစ်တယ်ညာဖြစ်တယ် तू လာပြောနေတာ तू တက်တက်ပြဿနာရှာနေတာဗျအဲ့ဒါကြောင့်မို့ကျွန်တော်သူ့ကိုတက်တက်စောက်မက်ကလို့ဆဲတာဘာစောက်တိမှရှိတဲ့ကောင်မဟုတ်လို့ချင်းပြောရင်ဗျာလူအတိမရှိလို့လူရပေးမဝင်လိုက်တာကျေးဇူးတင်တယ်တော့ကျွန်တော်ပြောတာစိတ်နဲ့ကြားစရာမလိုဘူးကျွန်တော်တို့ကိုလန်းကိုရှောက်ဆက်ရှောက်ရမှာပဲကျွန်တော်ပြောတာတော်လန်ရေးမှာဘုန်းကားသေးွားလဲတခြားကောင်တွေရှိသေးတယ်ကိုဇွဲသေးွားလဲတခြားကောင်တွေရှိသေးတယ်ဘယ်လိုပြောရမလဲ
tu bahu dolan ye ya setua ni mah be.